Mingala washi, Manali Kitekani, now so yashi tari, the Hintem Yago Tesepi Wami, Petamauzo, the Yotang willing Kamia, Tinis at those sheep down at the Ringo Tesepi Wami, Yamadi, sit down asatri, the Yoma Mipia Kandi, Yazu Lunga Miatre, Tigani Apiniti, Makala, Jamia Mipitoli, Tuyazu Kamiaha, Laganugo, Kagwe, Pedi, Jimia Piazi Tawaga, Nangan Dima Piazi, Nizepia Topiazi, Nia Sheep Yang, and yet think she Tawari, Majadi Vila Miatre, Kangwe Yazu Kamsamia, Laganu, Lunjong Yiko, yet Duke Digo, Teme Jiavari. A good jama, a town yema, simiana, amia, piama, tota lare, dona yi yasumia, deo dea ubri sumoe, ana by mia yip, yitendo, don arone yin sine yabi, e artine lare, jimbia chasa, ana ding se kausi piapari, deo yi loxa muja, shambin yam yabai, nesa de shama, wizin le mulunga, amia, pia, pila yabi, gayim di nego, shib yang yabari. We did a little bit of a problem. Yazo lo shamu de soha, shambi isivai, dansi le winsene, wabi twisting in yu ye tamro, UWSC, amyota democrate, mahame tamro, and DAA myla, tencho di tam yama, selechini tavare, toto amyazugo, tainese, gayim dinema, yazo so myaga, lekhan tabi, legaunugo, lekhan tare, gayim di tu semyaha, legaunu ye yazo impaya myago, pomo lo jonesi, ye sikansi ne gayan lo saunibare. ကရင်ပြည်နယ်မှာလက်နက်ကိုင်အုပ်စုအများပြားဟာ၎င်းတို့ရဲ့တရားမဝင်လုပ်ငန်းများအတွက်စစ်ကောင်စီကိုအကာအကွယ်မဖြစ်အကာအကွယ်ဖြစ်မမြင်တော့ဘဲဝန်ထုတ်ဝန်ဖိုးဖြစ်တာမြင်လာတော့ကြောင့်ထို့သို့လှုံ့ဆော်မှုများဟာတိုင်းနယ်စပ်ပြည်ပခါကိုမြင့်မားစေပါတယ်ထို့သောထူးဆန်းသည်မှာတရုတ်နဲ့ထိုင်းအာဏာပိုင်များဟာထိုးလုံငန်းကိုစိန်ခေါ်ရန်စိတ်အားထက်သန်ဖို့မရခြင်းနဲ့၎င်းတို့ကိုကာကွယ်ပ
ဒီတာလန်နဲ့ကိုင်အုပ်စုများနဲ့ ကျွန်းလုံသားများကိုလုပ်ပေးရန်အတွက်၎င်းတို့ကိုလက်ခံထားသည့်ဒေသလက်နက်ကိုင်အုပ်စုများနဲ့မြန်မာစစ်တပ်ရဲ့နေသားဆောင်တဲ့ BGF ကိုဖိအားပေးပါတယ်။ထို့သောလှုပ်ခြင်းဟာမြန်မာမှပြည်တွင်းပြည်ပခလမ်းကြောင်းပေါ်တိုက်ရိုက်တက်ရောက်မှုရှိပါတယ်။ထို့သောလှုပ်ခြင်းသည်ကိုကံမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAE အံပွဲဟာလာမဲလအနေငယ်တွင်မြန်မာ၏နေဆက်အားလုံးတခြားရှိစစ်စခန်းများကိုညှိနှိုင်းတိုက်ခိုက်မှုအတွက်အဖွင့်ဆက်ဝင်ခန်းဖြစ်လာပါသည်။ယနေ့တွင်အာနာသိမ်းစန့်ခြင်းမှုအာနာသိမ်းမှုစန့်ခြင်းရေးအင်အားစုများဟာနိုင်ငံတော်မှစစ်တပ်စခန်းရှားပေါင်းများစွာကိုစီးနင်းတိုက်ခိုက်သိမ်းပိုက်ပြီးအနောက်ဘက်မှဘင်္ဂါဒေ့ရှ်၊အိန္ဒိယတို့နှင့်အရေးပါတဲ့နေဆက်ကိတ်များအားလုံးမြောက်ဘက်နှင့်အ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
ပြည်သူများကိုတရားရုံးမှုများကိုပြန်လည်တည်ဟုတနင်္လာမှာဖော်ပြကြပါတယ်။ကရင်ပြည်နယ်တွင်တရုတ်အာဏာပိုင်များဟာမြောက်ရီဝင်းကျင်းမှခြံဝင်းများကိုဖမ်းဆီးထားတဲ့တရုတ်နိုင်ငံသားကိုရာကျော်ကိုတရုတ်တို့ပြန်လည်လွှဲအပ်ပြီးမြန်မာစစ်ကောင်စီထိုင်းအာဏာပိုင်များနှင့်အနီးကပ်လုံဆောင်တော်လဲရှမ်းပြည်နယ်မှာလုပ်တကယ်သို့တိုက်ရိုက်အရေးယူမှုမျိုးကိုရှောင်ရှားပြီးတရုတ်ကိုပြစ်မှတ်ထားသည့်ရာဇဝတ
ကိုပိတ်လိုက်ပြီးနောက်တရုတ်ဦးဆောင်သည့်ရာဇဝတ်ကွန်ရက်များခရင်ပြည်နယ်မှာထူထောင်ထားတဲ့ဝင်းလင်းလုပ်ငန်းဒါဇင်ပေါင်းများစွာထိုင်းနိုင်ငံမှာတည်တည်တသာကြီးထွားလာပါတယ်ထို့သောကိုကမ်းမှငွေကြေးလိမ်လည်သည့်လုပ်ငန်းများတွင်စစ်ကောင်စီပါဝင်ပတ်သက်မှုအပေါ်တရုတ်အစိုးရဖိအားပေးတဲ့ကရင်လက်နက်ကိုင်အဖွဲ့အစည်းများကြောင့်အတိအကျဆိုရပါကအတွင်ရေးမှုကြောင့်စောချစ်သူဦးဆောင်သည့်ကရင်နယ်သ
Democracy a chopu kenyan tamro DKPA ko Myanmar sitta tain chou mu auto atin jet twin ne 2010 pye ne naw bai sitta ana aw ma kenyan bi ji ya ha 2024 ko ne aso bai ma sitta ne aset twe phyat chaung chin nya ba de တိုင်းပြည်ရဲ့ပြည်တွင်းပြည်ပခါမှာကြားနေမိဟုကြေညာပြီး၎င်းရဲ့ဘီဂျက်ကိုကရင်မျိုးသားတမတော် KNA အဖြစ်အမည်ပြောင်းလိုက်ပါတယ်မြို့တော်စိုးစိစောချစ်သူရဲ့ BG ရဲ့ KNA ဟာစေကောင်းစီနဲ့ပတ်သက်မှုအဆင့်တစ်ခုအထိထိမ့်သိမ်းထားကြောင်းမက်လာနောင်ပိုင်းမှာထိုင်းမှမြန်မာထိုင်းမှနေဆက်ဖြတ်ကြောင်းအကူအညီပေးသောအခါမှာထိုအဖွဲ့ကဥဆောင်သည့်ခန်းမှပါဝင်နေခြင်းကပြသနေပါတယ်စစ်တပ်ရဲ့အင်အားကြီးနဲ့လာတဲ့အနေအထားကလည်းကရင်အမျိုးသားစီယုံ KNU ရဲ့လက်နက်ကင်အဖွဲ့အစည်းဖြစ်သည့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL အနေဖြင့်မြောက်ရီမြို့ကိုလွတ်မြောက်စေရန်ထိုမြို့ရှိစစ်တပ်ကိုအေဘီလာဇမ်းမိုင်းမှတိုက်ခတ်ရန်အခွင့်အလမ်းရစေပါသည်။အေဘီလာလည်းရောက်သောအခါမှာ KNL ဟာမြောက်ရီရှိစစ်တပ်ရဲ့အဓိကစခန်းကိုသိမ်းပိုက်လိုက်ပြီးကိုပိုင်အုပ်ချုပ်ရေးနှင့်နေဆက်စီမံခန့်ခွဲရေးကိုထူထောင်ရန်အစီအစဉ်များကိုကျင်းညာပါသည်။ KNA ဟာထိုပြည်ပခါမှတိုက်ရိုက်ပါဝင်ခြင်းမရှိတော့လဲ BG ရဲ့သဘောတူညီချက်အရစစ်တပ်ကိုပေးရမည့်အရေးပါသောတည်ယူထောက်ပံ့ရေးနှင့်နှီးဖြူအားအထောက်အကူပေးရေးလှုံ့ဆော်ရန်ပြက်ကွက်သောကြောင့်စစ်တပ်အနေဖြင့်၎င်းတို့လှုံ့ထုံးလုံနည်းဖြစ်သည့်ဘုံကျဲခြင်းနှင့်တံပြန်ထိုးစစ်ဆင်ရေးလုံနိုင်စွမ်းကိုအကန့်အသတ်ဖြစ်စေပါသည် KNA ဟာပြည်ရင်းနေရဆုံးခွာသူများကိုလက်ခံထားခြင်း KNL ဖမ်းဆီးထားတဲ့စစ်တုံးပန်းများကိုထိန်းချုပ်ပြီး BJ တို့ခြံဝင်းများအတွင်သို့လွှဲပြောင်းပေးခြင်းတို့ဖြင့် KNL ကိုအတိုင်းအတာတစ်ခုထိကူညီပါသည်ထို့သောစောချစ်သူဟာသူ၏ရာဇဝတ်အင်ပါယာကိုအင်အားတောင့်တင်းစေရင်းနဲ့လုံခြုံရေးဆက်သွယ်ရေးနဲ့မျက်စစ်တအားစတဲ့ဝန်ဆောင်မှုများရရှိရေးကိုသာအာရုံစိုက်ပါသည်တရုတ်နှင့်ထိုင်းတရားဥပဒေစိုးမိုးရေးအာဏာပိုင်များဟာရာဇဝတ်မှုလုပ်ငန်းများမှာပါဝင်နေသည့်သူနှင့် BJ ခေါင်းဆောင်အုပ်ကိုတက်တက်ကြွကြွဆန့်ကျင်လှုပ်ရှားခြင်းမရှိသလိုစစ်ကောင်စီသည်ထိုဒေသမှမောင်းထုတ်ခံရသောကြောင့်တရုတ်ကဖိအားပေးလျင်ပင်ထိထိရောက်ရောက်လုံနိုင်စွမ်းမရှိတော့ပေကရင်ပြည်နယ်မှာငွေကြေးလိမ်လည်မှုကွန်ရက်ဟာတရုတ်နယ်စပ်မှာရှိတဲ့ကွန်ရက်ထက်ပိုမိုရှုပ်ထွေးသောအကျိုးစီးပွားပရိပက္ခများကိုပြသနေပါသည်တရုတ်နယ်စပ်မှာငွေကြေးလိမ်လည်သည့်လုပ်ငန်းများအလုံးကိုတရုတ်ဩဇာတက်ရောက်မှုအကြီးအကျယ်ခံရသည့်ဒေသခံတရုတ်စကားပြောလက်နက်ကိုင်အုပ်စုများကလုပ်ကင်ခြင်းဖြစ်ပါသည်ကရင်ပြည်နယ်မှာပိုမိုကျေပြတ်နယ်ပြည်တွင်းနှင့်နိုင်ငံတကာမှပတ်သက်သူအများအပြားဟာတရားဥပဒေစိုးမိုးရေးအရေးယူဆောင်ရွက်မှုများကိုပိုမိုခက်ခဲစေပါသည်ထို့ကြောင့်တရုတ်လိမ်လည်မှုကွန်ရက်လုပ်ကင်သူများနဲ့ဒေသခံလက်ခံထားသူများဟာလုပ်ငန်းတိုးချဲ့ရေးဆက်လက်လုပ်ကင်ရဲ့ပုံမှုလွတ်လပ်ကြပါရယ်ပါဝင်ပတ်သက်သူများကိုအမြင့်ဖော်ထုတ်ခြင်းရာဇဝတ်လုပ်ငန်းများအတွက်နေရာနဲ့လုံခြုံရေးပေးရမှာပါဝင်သည့်သို့မဟုတ်အပြည့်ဝကျန်းရပါဖြစ်သည့်အထက်ကရင်ဘတ်မှာအောက်ပါလူပုဂ္ဂိုလ်အဖွဲ့အစည်းများပါဝင်ပါရယ် KNBG ရဲ့အထက်လူပုဂ္ဂိုလ်တော်ဦးဗိုလ်မှူးကြီးစောချစ်သူဒုဗိုလ်မှူးကြီးမုတ်တုံဗိုလ်မှူးတင်ဝင်းစောချစ်သူရဲ့ဒိုင်ရက်လက်ထောက်ဗိုလ်မှူးကြီးတင်ဝင်းဟာလျှက်စစ်တအားနဲ့ထိုင်းနိုင်ငံမှာအင်တာနက်ဝန်ဆောင်မှုစီစဉ်ပေးခြင်းအပါအဝင်တရုတ်ရာဇဝတ်အုပ်စုများကိုထောက်ပံ့ကူညီရမှာတာဝန်ရှိသူဖြစ်ပါတယ်။စောချစ်သူနဲ့တင်ဝင်းတို့ဟာရွှေကုတ်ကိုကျင်ရှင်ဟန်ရှန်နဲ့အခုမရှိတော့တဲ့ကိုကန့်ဘီဂျီရဲ့ဖူလီလိုက်ကစီမံနေဒုံဖန်ဝေအပါအဝင်မြောက်ရီအနီးမှာငွေကြေးလိမ်လည်သည့်ခြံဝင်းများကိုလက်ခံထားရှိထောက်ပံ့ပြီးအကျိုးမြတ်ခံစားနေပါတယ်။ပြည်ထိုင်နိုင်ငံကကရင်ပြည်နယ်ငွေကြေးလိမ်လည်မှုလုပ်ငန်းများမှအထူးကရာဇဝတ်ကောင်များအားအရေးယူပိတ်ဆို့ခြင်းများကိုစံနမူနာယူလောက်ကိုင်းခြင်း2023ခုနှစ်ဒီဇင်ဘာလမှပြည်ထိုင်နိုင်ငံဟာရာဇဝတ်လုပ်ငန်းများပါဝင်ပတ်သက်သည့်လူပုဂ္ဂိုလ်၃ဦးကိုအရေးယူပိတ်ဆို့ပါသည်။တရုတ်နိုင်ငံအနေနဲ့လည်းတရုတ်နယ်စပ်မှငွေကြေးလိမ်လည်လုပ်ငန်းများမှပါဝင်သူများကိုဖန်ဝရန်ထုတ်တဲ့ကဲ့သို့ပါဝင်ပတ်သက်သည့်ဟုသိထားတဲ့သူများကိုဖန်ဝရန်ထုတ်ရန်အားပေးသင့်ပါသည်။